မင်္ဂလာပါစာဘက်သူတို့ဒီနေ့မှာတော့ကျွန်တော်တို့ကစာရေးစရာ Tim Ferriss ရေးသားထားတဲ့ The 4 Hour Work Week ဆိုတဲ့စာအုပ်လေးကြောင့်ပြောပြပေးသွားမှာဖြစ်ပါတယ် Tim က American စာရေးစရာတယောက်ဖြစ်သူလို့ပညာရေးတက်ကြွအလှူရှားသူလည်းဖြစ်ပြီးတော့မှစီးပွားရေးလုပ်ငန်းရှင်တယောက်လည်းဖြစ်ပါတယ်ဒီစာအုပ်ကတော့ New York Times Bestseller အနေနဲ့လေးနှစ်ကျော်စတိုင်ဖြစ်ခဲ့တဲ့စာအုပ်တော့ဖြစ်ပါတယ် Tim ကဒီနေ့မှ14နာရီလောက်ခဲ့ပြီးတော့မှအားလက်ချိန်မရှိဘဲနဲ့နေ့စဉ်အလုပ်တွေနဲ့ပြည်နေခဲ့ပါတယ်တနေ့မှာတော့သူကအလုပ်ပြီးတဲ့ဘွားကနေခဏအနားယူဖို့ဥရောပကိုသုံးပတ်တာအပန်းပြေခီးထွက်ခဲ့ပြီးတော့မှဒီခီးထွက်နေစဉ်မှာဒီစားကိုရေးဖို့ဒီဖော်ရီရရှိခဲ့တာဖြစ်ပါတယ်။ဒီစားအထက်မှာတော့ငွေကြေးပူရပြီးအချိန်ကုန်သက်သာစေမယ့်ဘဝနေထိုင်မှုပုံစံတွေကိုဖော်ပြထားပါတယ်။လစာပြင်အပူငွေဖန်တီးခြင်းဖြင့်မလို့အပန်းနဲ့အလုပ်တွေဖိမလို့ပဲသင်လဲတတိယတယောက်လိုဘဝမျိုးမှာနေထိုင်နိုင်ပါတယ်။ဒီစားအထက်မှာတော့အလုပ်နဲ့ဘဝကိုညီညီမျှမျှနေထိုင်ခြင်းတွေအတွက်နည်းလမ်းတွေကိုဖော်ပြထားပါတယ်။ကိုယ်နိုင်ကနေ9နိုင်ဆိုတဲ့အလုပ်ချိန်တွေနဲ့မဟုတ်ဘဲနဲ့ဘယ်နေရာမှာမဆိုလွတ်လပ်စွာနဲ့အလုပ်လုပ်နိုင်ပြီးအောင်မြင်နိုင်မဲ့နည်းလမ်းတွေကို definition အသေးပဲဖွဲ့ဆိုချက် elimination ဖယ်ထုတ်ခြင်း automation အလိုလျောက်အလုပ်လုပ်ခြင်း liberation လွတ်မြောက်ခြင်းစတဲ့အဆင့်လေးမျိုးနဲ့ခွဲခြားဖော်ပြထားပါတယ်။မိတ်ဆွေကမြန်မာလိုအနှစ်ကျိုးစာအုပ်ကလေးတွေကိုနားဆင်ရတာစိတ်ဝင်စားတယ်ဆိုရင်တော့ကျွန်တော်တို့ရဲ့ willpower audio book app လေးနဲ့မိတ်ဆက်ပေးပါရစေ။မိတ်ဆွေတို့အတွက်ကဘာကျော်စာအုပ်ကလေးတွေကိုမြန်မာလိုလိုရင်းတူရှင်းအဓိကအနှစ်သာရတွေကိုသာထုတ်ယူအနှစ်ချုပ်ပြီးတော့မှ Willpower Audio Book App ပေါ်မှာစူးစီးပေးထားပါတယ်။စာအုပ်တွေကိုစိတ်ပညာအောင်မြင်အတွေ့အမိုင်းစသဖြင့်အမျိုးအစားလိုက်ပါခွဲပေးထားပါတယ်။စာအုပ်ပေါင်းရာနဲ့ချီရှိနေပြီးတော့မှနေ့စဉ်အသစ်တအုပ်ကိုလည်းကျွန်တော်တို့စူးစမ်းတင်ဆက်ပေးနေပါတယ်။မဘာဝင်ကြီးလေးတော့ရှိပါတယ်။ဒါပေမဲ့စိတ်မပူပါနဲ့။မိတ်ဆွေတို့အပြင်မှာစာအုပ်တအုပ်ပေးဝေရသလောက်တော့မှမရှိနိုင်ပါဘူး။တစ်လကနေတစ်နှစ်အထိမဘာဝင်နိုင်ပါတယ်။တစ်လကို4900ချက်တည်းပါ။ဟုတ်ပါတယ်4900တည်းပါ။ပြီးတော့မိတ်ဆွေတို့မဘာဝင်ကြီးရဲ့ဆရာကနှုန်းကိုမိဘမဲ့ခေရမှာပါတသားမိမိတို့အတွက်လူတန်းပေးသားမှာဖြစ်ပါတယ်မိတ်ဆွေက6လသို့မဟုတ်တနည်းမဘာဝင်ဖို့ဆုံးပြလိုက်တဲ့ဆိုရင်တော့ဒီကုတ်လေးကို screen shot လေးယူပြီးတော့မှမဘာဝင်ဖို့အတွက်ဆက်သွယ်တဲ့အခါပြပေးလိုက်ပါတလလက်ဆောင်လေးရပါလိမ့်မယ်ကျွန်တော်တို့ရဲ့ app အကြောင်းအသေးစိတ်သိရဖို့အတွက် comment မှာချပေးထားတဲ့ဖုန်းနံပါတ်ကလေးကိုဆက်သွယ်နိုင်တယ်လို့ပဲကျွန်တော်တို့ရဲ့ thewellpowermyanmar.com website ပေါ်မှာလည်းဖတ်ရှုနိုင်ပါတယ်ကဲကျွန်တော်တို့ကိုအားပေးလျက်ကမဘာဝင်ပေးကြတဲ့မိတ်ဆွေတွေကိုလည်းအထူးကျေးဇူးတင်ကြောင်းပြောချင်ကကျွန်တော်တို့ရဲ့အစီအစဉ်လေးကိုဆက်လိုက်ကြရအောင်ခင်ဗျနံပါတ်1 definition သင်ဘာလို့ကိုလုပ်ချင်လဲဆိုတာကိုသိဖို့အရေးကြီးပြီးတော့မှသူ့ရဲ့စီမံစည်းကမ်းတွေကိုလည်းနားလည်ရပါမယ်နံပါတ်2 elimination ဒီနောက်မှာမလိုအပ်တဲ့အရာတွေကိုဖယ်ရှားပြီးတော့အရာအလုံးကိုပြန်ဆရပါမယ်နံပါတ်3 automation ဖြစ်နိုင်တဲ့အရာမှန်တမ်းများကိုအလိုလျောက်လုပ်ကိုင်နိုင်အောင်ပြုလုပ်ရပါမယ်နံပါတ်4 liberation နောက်ဆုံးမှာတော့သင်လုပ်ချင်တာလုပ်ဖို့လွတ်လပ်သွားပါပြီငွေကြီးကသင်ဘာလို့လဲဘယ်ချိန်မှလုပ်လဲဘယ်နေရာမှလုပ်လဲဘသူနဲ့အတူလုပ်မှလဲစတဲ့မိဘနေအပေါ်မူတည်ပါလေလက်တွေ့မှာတော့တင်မှာရွေးချယ်နေတဲ့စွမ်းရည်ရှိပါလေအပေါ်ပြပါရွေးရှင်တဲ့နီးလန်းတွေကိုလိုက်နာမယ်ဆိုရင်တရားငွေကြီးခွန်အားစိုက်ထုတ်မှုအနည်းဆုံးနဲ့ဘာတွေရရှိပိုင်ဆိုင်နိုင်မလဲဆိုတာကိုသိရမှာပါတင်ကနီးလန်းစင်မျိုးကိုဖော်ပြထားပါလေနံပါတ်၁ဘယ်စင်ယူခြင်းကတင်အစီအစဉ်တွေထဲမှာအာမခံချက်မရှိတဲ့အရာဖြစ်ပါလေတင်အလောက်ကစိတ်ဝင်စားစရာကောင်းလွန်တာကြောင့်ဘယ်စင်မယူဘဲနဲ့ဆက်လုပ်နေနိုင်အောင်ကြိုးစားပါနံပါတ်၂သင်အလုံးလုံးနေစဉ်ကာလမှာခိတ္တခဏအားယူပါအလုံးလုံးလည်းတင်တဆွဲသမျှလုပ်ပြီးနားတဲ့အချိန်မှလည်းလိုအပ်သလောက်အပန်းဖြေပါနံပါတ်3အလုံးချိန်နေတာကပြင်းရတာမဟုတ်ပါဘူးအလုံးကြိုးစားပြီးအချိန်ပြည့်အလုံးလုံးတာကောင်းတယ်လို့လူအဖွဲ့စီကလက်ခံထားပါတယ်တကယ်တော့ဒါကအမှန်မဟုတ်ပါဘူးသင်ကအလုံးချိန်နေပြီမင်းအောင်မြင်နိုင်ပါတယ်နံပါတ်4အချိန်မှန်ဆိုတာမရှိပါဘူးအလုံးထွက်ခြင်းကလေးယူခြင်းအိမ်ပြောင်းခြင်းစတဲ့အရာတွေကဘယ်အချိန်မှလုံးမရမယ်လို့အတိအကျသတ်မှတ်ထားတာမျိုးမရှိပါဘူးနံပါတ်5ခွင့်လွှတ်ဖို့ပဲတောင်းဆိုပါခွင့်ပြုဖို့မတောင်းဆိုပါနဲ့သင်အမားတွေကိုသင်္ကန်းစာယူပြီးရှေ့ဆက်ပါသင်အခွင့်အရေးတွေကိုတခြားပိတ်ပင်ဖို့ခွင့်မပြုပါနဲ့နံပါတ်6သင်အားသာချက်တွေပေါ်အာရုံစိုက်ပါအားနည်းချက်တွေကိုမပြုပြင်ပါနဲ့သင်အားနည်းချက်တွေထက်အားသာချက်တွေကပိုပြီးသင်ဘဝကိုအကျိုးသက်ရောက်စေပါတယ်ဒါကြောင့်အသေးစားအားနည်းချက်တိုင်းကိုပြင်ဖို့မကြိုးစားပါနဲ့သင်အားသာချက်တွေအပေါ်တိုးတက်အောင်ပြင်ဆင်ခြင်းကဘဝမှာအကောင်းဆုံးဆိုတဲ့အရာတွေဖြစ်လာနိုင်ပါလေအားနည်းချက်တွေကိုပြုပြင်တော့တာမန်မြတ်သာရရှိနိုင်မှာပါနံပါတ်9ကန့်သတ်ချက်ထက်ကျော်လွန်နေတဲ့အရာတိုင်းမှာတံပြန်အကျိုးသက်မှုတွေရှိပါတယ်။ကောင်းလုံးတဲ့အရာတွေတောင်ချလာတဲ့အခါဝန်တို့ဝန်ဘူတခုဖြစ်လာတတ်ပါတယ်။နံပါတ်၈ပတ်စံရှိခြင်းကအရာရာတိုင်းအပြည့်မဟုတ်ပါဘူး။နံပါတ်၉ relative income က absolute income ထက်ပိုအရေးကြီးပါတယ်။ relative income ရဖို့ငွေချင်းတဲ့အချင်းကိုအသုံးပြုရမယ်။နံပါတ်၁၀စိတ်သောကရောက်ခြင်းကမကောင်းပါဘူး။ပူပန်မှုတွေကတင့်ကိုအားနည်းစေပြီးယုံကြည်မှုကျဆင်းစေပါတယ်။တင့်ကိုဝေဖန်ဆဲဆိုတဲ့သူတွေကတင့်ကိုစိတ်ပူပန်မှုတွေဖြစ်စေတာကြောင့်ရှောင်ရှားတင်ပြီးတော့တင်းကိုရှေ့ဆက်ဖို့စိတ်ခွန်အားပေးတဲ့သူတွေကိုရှာပါအကြောက်တရားလူအများစုကအကြောက်ရွံ့ခြင်းရဲ့ယူဆကိုရှောင်ရှားကြပါတယ်သူတို့ကဘာမှမဖြစ်သလိုပြုမှုနေထိုင်ပြီးအကြောက်တရားကိုညှင်းဆန်ကြပါတယ်စာရေးဆရာဥပမာအဖြစ်
မပြောရပါမယ့်အလုထဖို့ကြောက်ရွံ့နေတဲ့လူတယောက်အကြောင်းဝေမျှခဲ့ပါတယ်ဒီလိုလူမျိုးတွေဟာသူတို့ရဲ့မပြောရှင်မှုတွေကိုလေ့လူရှုပြီးတော့အချိန်ပေါ်အလုလုချင်းကသူတို့ကိုတိုးတက်စေပြီးဝင်ွေပို့ရမယ်လို့မျှော်လင့်တတ်ကြပါတယ်အကြောက်တရားကပုံစံမျိုးစုံနဲ့လာတာကြောင့်တကားတလီမှာစကားလုံးနေတဲ့တော့မှဖော်ပြလို့မရပါဘူးအကြောက်တရားတွေကိုဖယ်ရှားပြီးရှေ့ဆက်ဖို့တင်ကအောက်ဖော်ပြပါနေလန်းတွေကိုပြောပြခဲ့ပါတယ်သင်ကြောက်တဲ့အရာတွေကိုရင်ဆိုင်လိုက်ပါအစိုးဆုံးကဘာတွေဖြစ်လာနိုင်လဲအမှန်တကယ်မှာဘာတွေဖြစ်လာမှာလဲစသဖြင့်တွက်ဆထားပါအစိုးဆုံးအခြေအနေအတွက်သင်ပါလုပ်နိုင်လေဒီကိစ္စနဲ့ပတ်သက်ပြီးယခုနှစ်ရေးရှိမှာဘလို့အကျိုးသက်ရောက်မှုတွေဖြစ်လာနိုင်လဲစသဖြင့်ခွဲကြပါဥပမာသင်ဒီနေ့အလုပ်ထုတ်ခံလိုက်ရရင်သင်ကုန်ကြစည်တွေကိုဘလို့စီမံမလဲသင်အကြောင်းရင်းပြီးရှောင်ရှားမိနေတဲ့အရာတွေကိုနားလည်ပါဒီအရာတွေကိုရှောင်ရှားရတာသင်အတွက်ဘာအကျိုးရှိလဲတွေးကြည့်ပါငွေကြေးဆိုင်ရာစိတ်ပိုင်းဆိုင်ရာကိုရုပ်ပိုင်းဆိုင်ရာကိစ္စတွေမှာအဆင်ပြေစေတာသင်ပါအတွက်စောင့်ဆိုင်းနေမလဲအရာအလုံးကိုတစ်ကပြန်ဆပြီးမလိုအပ်တဲ့အရာတွေကိုဖယ်ရှားလိုက်ပါပန်းနိုင်တားရှိခြင်းအပြင်စာရေးဆရာကစိတ်ကူးအိမ်မက်မှချင်းဆိုတဲ့ယူဆတခုကိုပါဖော်ပြထားပါတယ်။သင်အိမ်မက်တကိုစဉ်းစားပြီးတော့မှအကောင့်ထဲပေါ်လိုက်ပါ။အိမ်မက်ထားခြင်းကရည်မှတ်ချက်ထားခြင်းနဲ့မတူညီတဲ့အချက်၃ခုရှိပါတယ်။အကျိုးသားမှုရှိစေဖို့အတွက်အိမ်မက်တွေကအရင်လက်တွေ့မဆန်းမှုလိုအပ်ပါတယ်။မေလနာတယောက်လိုနေနိုင်မှုအတွက်သင်ရလိုအပ်တဲ့အရာတွေကြီးမလုပ်ဘဲနဲ့စိတ်ဝင်စားစရာကောင်းတဲ့အရာတွေလည်းလုပ်ရပါမယ်။ထင်က Dream Line တွေအတွက်လမ်းညွှန်ပြသပေးခဲ့ပါတယ်။ဥပမာသင်လုံးဝမချရှုံးမှုဆိုတာပေးကြရင်ဘာလုပ်မှလဲ။တရားကဘာတခုလုံးထက်ဆယ်ဆပူအားချင်းရင်မလုပ်မလဲဒီအရာတွေအတွက်မတူညီတဲ့ timeline တစ်ခုထားပါတခုကို6လထားပြီးတော့နောက်တစ်ခုကိုတစ်နှစ်ထားပါအဲ့ဒီအချိန်အပိုင်းခြားအတွင်းမှာသင်အိမ်မက်ထားတဲ့အရာတွေအတွက်အချက်5ချက်ပြုလုပ်ပါနောက်တည့်ရနိုးလိုင်အသင်ကိုဘယ်အရာကစိတ်လို့ရှားစီလဲဖြစ်စင်နေဆိုတဲ့စကားလုံးနေရာမှာလုံနေပြီးလို့အစားထိုးလိုက်ပါသင်ရယူအောင်မြင်ခဲ့တဲ့အလုပ်တစ်ခုကိုပြန်တွေးကြည့်ပါသင်ဘောကွယ်ပြောင်းလဲတွေဖြစ်စီမဲ့လိုအပ်တဲ့အိမ်မက်၄ခုကဘာတွေလဲဒီအိမ်မက်တွေရဲ့တန်ဖိုးကိုတွေးကြည့်တော့မှ timeline တစ်ခုစလုံးအတွက်သင်သတ်မှတ်ထားတဲ့လစဉ်ဝင်ငွေတွေကိုတွက်ကြည့်ပါအဲ့ဒီနောက်သင်ဝင်ငွေကုန်ကြမ်းစည်းနဲ့လစဉ်ဝင်ငွေတွေကိုရည်တွက်ပါသင်ဝင်ငွေကို30နဲ့စားလိုက်ပါသင်အိမ်မက်၄ခုလုံးအတွက်6လအတွင်းဒီအဆင့်3ခုကိုလုပ်ကြည့်ပါသင်ရဲ့အိမ်မက်တွေတကယ်ဖြစ်လာမှုအခုချိန်ကစတင်ပြီးအလုပ်လုပ်ပါနောက်ထပ်အဆင့်တွေကပို့ပြီးစိတ်ဝင်စားချက်ကောင်းတာကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုလိုက်ပါတယ်အဆင့်1 elimination ဖယ်ရှားခြင်းအကျိုးသက်ရောက်မှုရှိခြင်းနဲ့ကျွမ်းကျင်ခြင်းမှာကွဲပြားမှုတွေရှိပါတယ်အကျိုးသက်ရောက်မှုရှိတဲ့လုပ်လုပ်ခြင်းကတော့သင်အိမ်မက်တွေဖြစ်လာဖို့သင်ကိုကူညီပေးပြီးကျွမ်းကျင်စွာလုပ်လုပ်ခြင်းကတော့ဘယ်လို့ကိုမစို့ထိရောက်စွာလုပ်နိုင်ခြင်းဖြစ်ပါတယ်။အကျိုးသားမှုရှိတဲ့လုပ်လုပ်ခြင်းကတော့တာမန်ပဲဖြစ်ပါတယ်။သတိထားမှာကတော့အရေးမကြီးတဲ့အရာတွေကိုကောင်းမွန်စွာလုပ်ရုံနဲ့အရေးကြီးတာတွေဖြစ်မလာနိုင်ပါဘူး။ထို့နည်းတူစွာပဲအလုပ်တစ်ခုအပေါ်အချိန်အများကြီးပေးခြင်းနဲ့လည်းဒီအလုပ်ကအရေးကြီးတဲ့အလုပ်ဖြစ်မလာပါဘူး။နေရာမှာနှစ်ခုကိုလေ့လာကြည့်ရအောင်။ Pareto ရဲ့နေရာမှာအရာ 20% အချိန်နဲ့ခွန်အားစိုက်ထုတ်ခြင်းကလည်း 80% ရလက်ရရှိနေပါတယ်။ကံဒီတစ်ခုရဲ့ 80% အမြတ်က 20% သုံးစွဲသူနဲ့ထုတ်ကုန်တွေကလည်းရလာပါတယ်။store စီကရဲ့ 80% က 20% ယင်းနီမြုံနံသူနဲ့ပုဂ္ဂလိကကိုယ်ပိုင်ယင်းနီမြုံနံသူတွေစီကရလက်အကျိုးမြတ်ရရှိခြင်းဖြစ်ပါတယ်။ Parkinson ရဲ့နေရာမှာတော့အလုပ်အတွက်ခွဲဝေသတ်မှတ်ပြီးတဲ့အချင်းရဲ့အရေးပါမှုနဲ့ရှုပ်ထွေးမှုတွေကိုဖော်ပြထားပါတယ်။ဒါအသင်လုပ်ရမယ့်အလုပ်ရဲ့ deadline ကိုမီစေဖို့အထောက်အကူပြုပါတယ်။ဥပမာသင်ကအလုပ်တစ်ခုကိုပြီးဖို့အတွက်24နာရီသတ်မှတ်ထားရင်ဒီအချိန်တွင်ပြီးဖို့သင်မှာပြရားတွေရှိနေပြီးလိုအပ်တာတွေကိုပဲလုပ်မိနေပါလိမ့်မယ်။ဒီလိုကိုပဲတစ်ပတ်အချိန်ပေးခဲ့ရင်သင်ရမြေစာတွေကလည်းတောင်တလုံးစောက်ဖို့တောင်မှအချိန်တွေရှိနေပါလိမ့်မယ်။ပြရလုံးနိုင်စွမ်းတွေကိုတိုးတက်အောင်ဒီနည်းလမ်းနှစ်ခုကိုအသုံးပြုကြည့်ပါဒီနည်းလမ်းနှစ်ခုလုံးကနေရာမှာအရာလုံးဝဆန့်ကျင်ဘက်ဖြစ်ပါတယ် 80/20 နေရာမှာတော့အရေးကြီးတဲ့အလုပ်တွေကိုအချိန်ကတ်တက်ချထားဖို့ဖော်ပြထားပြီးတော့မှ Parkinson နေရာမှာတော့အရေးကြီးတဲ့အလုပ်တွေလုပ်ဖို့အတွက်တခြားအလုပ်လုပ်မဲ့အချိန်တွေကိုရှော့ချထားခိုင်းပါတယ်အကောင်းဆုံးနည်းလမ်းကတော့တဲအတွက်လိုအပ်ပြီးဝင်ဝင်ကောင်းမဲ့အလုပ်တွေကိုဦးစားပေးလုပ်ဖို့ပါပဲတဲအလုပ်တွေကိုတခြားအချိန်စရာဆွဲထားပြီးတော့မှ deadline အတွက်အချိန်များကြီးမယူပါနဲ့တဲ heart attack ဖြစ်ပြီးတော့မှတနေ့အလုပ်နှစ်နာရီလုပ်ရမယ်ဆိုရင်ဘယ်လိုလုပ်မလဲဒုတိယအချိန်ထပ်ပစ်ပြီးတပတ်နှစ်ရက်အလုပ်လုပ်ရမယ်ဆိုရင်သင်ဘယ်လိုလုပ်မလဲ။သင်ကိုယ်သင်လုံနိုင်စွမ်းရှိရလို့ခံစားရစေတဲ့အလုပ်၃ခုကဘာတွေလဲ။သင်ကို 80% စိတ်ခွန်အားပေးပြီးတော့မှပျော်ရွှင်စေတဲ့ 20% သောသူတွေကဘယ်သူတွေလဲ။သင်ကို 80% စိတ်တက်ကြဆင်းစေပြီးစိတ်တူစေတဲ့ 20% သောသူတွေကရောဘယ်သူတွေလဲ။သင်ရဲ့နေ့တနေ့လုံးကိုပြုပြင်ခွင့်ရရင်သင်စိတ်ကျဉ်းနှံ့မှုရှိမှာလား။သင်ရလိုအပ်တဲ့အလုပ်တွေကိုမလုပ်ဘဲနဲ့ရှောင်တိန်နိုင်မှုအလုပ်တွေရှာဘူးလား။ဥပက္ခပြုကြည့်ပါ။တကားတလီမှာဥပက္ခပြုခြင်းကကောင်းမွန်ပြီးလက်တွေ့ကြတာကြောင့်ဥပက္ခပြုတောင်းကြိုးစားကြည့်ပါ။လက်တွေ့မကြတဲ့အလုပ်တွေအရေးမကြီးတဲ့တရင်အချက်လက်တွေကိုဥပက္ခပြုကြည့်ပါ။ကြားပြအနောက်ရှက်အလုပ်တွေပြင်းပြခြင်းကိုအတားစီအနောက်ရှက်၃မျိုးရှိပါတယ်။အချိန်ပြုံးစေမှု meeting ဖုန်းပြောခြင်း internet အသုံးပြုခြင်း email ဆွေးနွေးခြင်းစတဲ့အရာတွေကိုအရေးမကြီးတဲ့ဥပက္ခပြုလို့ရပါတယ်။ဒီအရာတွေထဲမှာ email တွေကအစိုးဆုံးဖြစ်ပါတယ်။အရေးမကြီးတဲ့ email ပို့တာဖတ်တာတွေမလုပ်ဘဲနဲ့ notify off ထားပြီးတော့မှတရမှာနှစ်ခါပဲနေ့လယ်၁၂နာရီတခါညနေ၄နာရီတခါ email ဖွင့်စစ်ပါ။ဒါဆိုရင်တော့သင်ပို့ထားတဲ့ email တွေကိုလည်းပြန်စာရလောက်ပါပြီ။သင်လက်ခံရရှိထားတဲ့ဖုန်းခေါ်ဆိုမှုတွေကိုလည်းကြည့်ပါ။မလိုအပ်ရဲ့ဖုန်းခေါ်ဆိုမှုတွေကိုရှော့ချလိုက်ပါ။ဖြစ်နိုင်တဲ့အလုပ်အတွက်ဖုန်းတစ်လုံးထားပြီးအရေးကြီးတဲ့ကိစ္စတွေအတွက်သာဆက်သွယ်ဖို့အရာတစ်လုံးထားထားပါ။အ
အလောကိစ္စနဲ့ပတ်သက်တဲ့အကြောင်းအရာတွေကများသောအားဖြင့်အရေးမကြီးတတ်ပါဘူး။သေလုံးဘောကံဘက်တွေဧည့်သည်တွေနဲ့ဆက်သွယ်မှုအောက်ပေါ်ပြပါနီးလန်းတွေကိုလိုက်လုပ်ကြည့်ပါ။ပထမဆုံးအီးမေးလ်ပို့လိုက်ပါ။အဲဒီနောက်ဖုန်းခေါ်လိုက်ပြီးနောက်ဆုံးမှလူချင်းတွေ့လိုက်ပါ။တင်းကိုတစ်စုံတစ်ယောက်က voice mail ပို့လိုက်တဲ့အခါအီးမေးလ်နဲ့စာပြန်လိုက်ပါ။ဒီနီးလန်းတဲ့လူတွေဟာသင်နဲ့ဘယ်လိုဆက်သွယ်ရမလဲဆိုတာကိုနားလည်သွားမှာပါ။မေဒီနီမှာဖြစ်ခဲ့တဲ့ပြဿနာတွေကိုဖြေရှာဖို့ပဲဖြစ်တဲ့ပြီးတော့မှပြဿနာသစ်တွေထပ်ဖန်တီးမှုမလုပ်သင့်ပါဘူး။မေဒီတခုကိုမဖြတ်နိုင်တဲ့အခါစရရမယ့်အချိန်စရပြန်ညှိပါ။ဒီရထားတဲ့ခေါင်းစဉ်ကိုပဲဆွေးနွေးပါလမ်းမလွဲသွားပါနဲ့အချိန်ပြောင်းခြင်းကအတားအဆီးတွေကတခုဖြစ်ပါတယ်နေ့စဉ်လုပ်နေရတဲ့အလုပ်တွေရှိပါတယ်အီးမေးလ်ဖတ်ခြင်း reply ပြန်ခြင်းဖုန်းပြောခြင်းငွေကြေးကိစ္စများဖြေရှင်းခြင်းကိုယ်ပိုင်အလုပ်ပုံမှန်လုပ်နေရကိစ္စတွေစတာတွေပဲဖြစ်ပါတယ်တင်ရလောလဆလောတခုကိုရက်လိုက်ရင်အဲ့ဒီလုပ်ကိုပြန်စားဖို့45မိနစ်အချိန်ပြန်ရပါတယ်တင်ရမနက်9နာရီကနေ9နာရီအထိအလုပ်လုပ်ခြင်း28ရာခိုင်နှုန်းကဒီအတားအဆီးတွေကြောင့်အချိန်ကုန်သွားပါတယ်ဒီလိုအချိန်ကုန်ခြင်းကိုတတ်တာစီမဲ့နီလန်းကတော့ဒီအလုပ်တွေထပ်များလာတဲ့အထိစောင့်ခြင်းပါပဲဥပမာတင်မှာ reply ပြန်စရာ mail တွေထပ်များလာတဲ့အထိပြန်ခေါ်ရမယ့် phone call တွေများလာတဲ့အထိစောင့်ပြီးမှဒီအရာတွေကိုစစ်ဆေးခြင်းဖြစ်ပါတယ်။ဒီနီးလန်းကိုတော့ batching လုပ်နေလို့ခေါ်ပြီးတော့မှဒီနီးလန်းကိုအသုံးပြုခြင်းဖြင့်ပိုအရေးကြီးတဲ့ကိစ္စတွေအထက်အတားအဆီးတွေကိုရှောင်ရှားနိုင်မှာပါ။လုပ်ပိုင်ခွင့်အာဏာချဆုံးခြင်းလုပ်ပိုင်ခွင့်ဆုံးရှုံးခြင်းကတည်တဆုံတစ်ခုကိုလုပ်ဖို့လိုအပ်နေစဉ်မှာ၃ခုမြောက်အတားအဆီးဖြစ်ပါတယ်။လူတစ်ယောက်ကလုပ်တဲ့ပတ်သက်ပြီးနောက်တဆင့်မတက်ခင်တင်းကိုလုပ်ပိုင်ခွင့်တောင်းခဲ့ရင်ဖြစ်ဖြစ်တရားတဆုံတယောက်စီကလုပ်ပိုင်ခွင့်တောင်းခဲ့တဲ့အခါဖြစ်ဖြစ်သင်နဲ့အလုပ်တူတူလုပ်ကြတဲ့သူတွေဟာသင်ခွင့်ပြုချက်မပါဘဲနဲ့အလုပ်ကိုပြီးဆုံးအောင်မလုပ်နိုင်တဲ့အခါ empowerment failure ဖြစ်လာပါတယ်။အလုပ်သမားတယောက်အနေနဲ့သင်ဟာအလုပ်နဲ့ပတ်သက်တဲ့တရင်ချက်လက်တွေကိုသိရှိသင့်ပြီးတော့ဆုံးဖြတ်ချက်တွေတက်နိုင်တဲ့လောက်ချဖို့လုပ်ပိုင်ခွင့်ရှိသင့်ပါတယ်။စီးပွားရေးလုပ်ငန်းရှင်တယောက်အနေနဲ့အရာအလုံးကိုချောမွေ့စွာလုပ်ကြနိုင်မှုလိုအပ်တဲ့တရင်အချက်လက်တွေကိုသင်အလုပ်သမားတွေကိုဝေမျှနိုင်မှုသင်ကိုမမေးဘဲနဲ့သူတို့ဆုံးဖြတ်ချက်ချခွင့်ရဖို့ကြိုးစားသင့်ပါတယ်။သင်ကိုယ်သင်ဘက်ဆုံးစီမံခန့်ခွဲနေရတဲ့အခြေအနေမှာရှိနေတယ်လို့ထင်ရင်သင်ရဲ့တရေစီသွားပြီးတော့မှတရားလိုအပ်တဲ့သတင်းအချက်အလက်တွေကိုသိဖို့လိုကြောင်းဆုံးဖြတ်ခွင့်ရတဲ့အကြောင်းတွေကိုပြောပြသင့်ပါတယ်။ဒါမှသာသင်အတွက်ကိုသင်သတင်းမှရှိနေတဲ့အတားအဆီးအခက်ခဲတွေအတွက်ဖြေလည်မှာဖြစ်ပါတယ်။အဆင့်သုံး automation လိုအပ်လာတဲ့ကသင်အတွက် personal assistant တယောက်ထားပါ။ဒါဆိုတော့သင်ရဲ့လုပ်တချို့ကိုသူတို့ကိုခွဲဝေပေးနိုင်ပြီးတော့တခြားအလုပ်တွေလုပ်ဖို့သင်အချိန်ပိုရလာမှာဖြစ်ပါတယ်။အဲဒီနောက်သင်ကအမိတ်တချို့ပေးနိုင်ပြီးသင်ကိုကောင်းဆောင်ဖြစ်စေဖို့အထောက်အကူပြုစီမှာပါ။ဒီအချိန်မှာသင် boss တယောက်ဘယ်လိုဖြစ်လာလဲဆိုတာကိုသိဖို့လေ့လာနိုင်မယ့်အချိန်ပဲဖြစ်ပါတယ်။ဒီအချိန်ဟာသင်က PA တယောက်ငှားဖို့လူမဲလို့ဆုံးဖြတ်ရမှာပါအချိန်မကုန်ပတ်စံမကုန်မဲနဲ့ risk လည်းမများဘူးဆိုရင်တော့လိုအပ်သည့်ဖြစ်စီမလိုအပ်သည့်ဖြစ်စီတယောက်တော့ထားသင့်ပါတယ်လူများစုကသူတို့ဟာ PA တွေထက်ပိုတော်ပြီးပိုလုံနိုင်ရင်ဘာလို့ PA ကိုပတ်စံပြီးငှားရမလဲလို့တွေးတတ်ကြတယ်ဒါပတ်စံကြောင့်မဟုတ်ပါဘူးသင်အတွက်အချိန်ပိုထွက်လာပြီးတာမန်လုံနေကြအလုပ်တွေမဟုတ်ဘဲနဲ့သင်လုပ်ချင်တဲ့အရာတွေကိုဖန်တီးနိုင်ဖို့လွတ်လပ်ခွင့်ရဖို့ပါသင်အလုပ်တွေကိုလုံးဝဖယ်ရှားပြရမယ်လို့မဆိုလိုပါဘူးသင်အလုပ်ကိုသင်ကိုယ်တိုင်လုပ်နိုင်မယ်ဆိုရင်တော့တခြားသူတွေကိုမလုပ်ခိုင်းပါနဲ့သင်တို့အချိန်တွေကတန်ဖိုးရှိတယ်လို့သူတို့အတွက်လည်းတန်ဖိုးရှိတာမို့သူများအချိန်တွေကိုမပြုံးပါနဲ့။ဘယ်ကနေစလုပ်ရမလဲဆိုတော့သင်လိုအပ်သည့်ပစ္စည်းမလိုအပ်သည့်ပစ္စည်း personal assistant တယောက်ငှားပါ။သင်လက်ရှိလုပ်နေတဲ့အလုပ်တွေနဲ့ဆိုင်းငံ့ထားတဲ့အလုပ်တွေကိုခွဲကြပါ။ဘယ်အရာတွေကိုသင်ရဲ့ PA ကိုလက်လွဲခိုင်းလို့ရလဲစရေးလုပ်ပါ။သင်အတားအဆီးတွေကြုံရတဲ့အခါဒါမှမဟုတ်စိတ်နှောင့်ယှက်ဖြစ်တဲ့အခါမျိုးမှာသင်ရဲ့ assistant ကဒီအလုပ်တွေကိုကူညီပေးနိုင်လား။အချိန်ပေးရမယ့်အလုပ်၅မျိုးနဲ့သင်ရဲ့ PA ကိုလက်လွဲလို့ရမယ့်အလုပ်၅မျိုးကိုခွဲကြပါ။သင်အလုပ်နဲ့သင် PA လုပ်ရမယ့်အလုပ်ကိုချိန်ညှိပါ။ဘာလို့ဖြစ်နေလဲသိရအောင်ပြက်ကလေးမှအချင်းစရာဆွဲထားပြီးတော့နှစ်ယောက်တူ share ပါ auto pilot သင်ကလွယ်ပြောင်းရမယ်ဒို့မဟုတ် shipping လုပ်ရမယ် computer စီးတစ်ခုကိုရောင်းရတဲ့ကအဲ့ဒီ computer စီးရဲ့ model ပေါ်မူတည်ပြီးတော့မှတနာရီကန့်သတ်နှုန်းတွေကိုဖယ်ရှားနိုင်ပါတယ်ပထမဆုံးသင်တတ်နိုင်မဲ့ဈေးကွက်ကိုရှားပါရှိပြီးသားဈေးကွက်ရှားရတာကလိုအပ်နေတဲ့ဝယ်လိုအားတစ်ခုကိုဖန်တီးတာထက်ပိုလွယ်ပါတယ် computer စီးတစ်ခုနဲ့စတင်ပါသုံးဆွဲသူအရင်မရှားပါနဲ့ဈေးကွက်တစ်ခုကိုအရင်ရှားပြီးသုံးဆွဲသူတွေအကြိုက်ကိုနားလည်ပြီးမှသူတို့အတွက်ထုတ်ကုန်ပြုလုပ်ပါသင်သိပြီးသားအကြောင်းအရာတွေကိုခွဲကြပါလူမှုရေးအလုပ်ကိစ္စဘယ်လုပ်ငန်းနယ်ပယ်တွေကိုသင်လည်လမ်းမိလဲအသစ်တွေကိုသင်ဖို့မလိုပါဘူးသင်လည်လမ်းမိတဲ့နယ်ပယ်မှာမဂ္ဂဇင်းတွေ blog တွေရှိသလားစသဖြင့်စုံစမ်းပါ brainstorm process အရေးကြီးတဲ့အကျိုးခံစားမှုတွေကိုတိုးတိုးနဲ့လွှင့်ရအောင်ရှင်းပြပါတုံးဆွဲသူတွေအတွက်ဈေးနှုန်းကတော့9000ကနေ2000တွင်းရှိရမယ်ရှစ်ကကနေ10ကအထိထုတ်လုပ်နိုင်အောင်ကြိုးစားပါဆလိုတာကတော့ကွန်ပျူတာတွေကိုထုတ်လုပ်ရမယ့်အချိန်က3ဘတ်5ဘတ်ထက်မပိုသင့်ပါဘူးခဏတိုင်းမေးခံရတဲ့မေးခွန်းတွေကို online မှာတရားရှင်းပြထားပါပစ္စည်းကိုနောက်တစ်ခါထပ်ရောင်းပါ license ရအောင်လုပ်ပါကွန်ပျူတာအသစ်ထုတ်ပါအချက်လက်ပြည့်စုံတဲ့ကွန်ပျူတာတွေကငွေကြေးကုန်ကျတက်တာပြီးလင်းမြန်စွာပြည့်လုံနိုင်ပြီးတော့မှအပြိုင်လုပ်သူတွေ copy လုပ်ဖို့အတွက်လည်းလွယ်ကူပါတယ် testing တောင်းဆွဲသူတွေကိုဝယ်မလားလို့မမေးပါနဲ့သူတို့ကိုဝယ်ဖို့ပြောပါသင်ထုတ်ကုန်ကိုတရားစစ်ဆေးဖို့အဆင့်ဆုံးရှိပါတယ်ဘေးရကရှင်ပြန်မှုတွေများလဲခွဲစားပါလက်ရှိရှိနေတဲ့ offer ချက်ပိုကောင်းတဲ့ offer တွေကိုဖန်တီးဖို့ကသင်တောင်းပါအလုံးလုံးချိန်တစ်နာရီကနေ3နာရီအတွင်းအပြိုင်လာအပြင်ဆက်နွယ်နေတဲ့စာမျက်နှာတစ်မျက်နှာကနေ3မျက်နှာပါတဲ့ရိုးရှင်းတဲ့ website တစ်ခုလိုပါတယ်သင်ရဲ့ offer တွေပိုကောင်းလာဖို့တွေ့ရမယ့်အချက်တွေကတော့ဖန်တီးနိုင်စွမ်းရှိတဲ့ indicator တွေထောက်ကန်စာပုံမှန်ကောင်းမွန်တဲ့အာမခံပိုကောင်းတဲ့ရွေးချယ်မှု
လက်ဆက်မပေးရပဲပုံမြန်တဲ့ shipping စာရတွေဖြစ်ပါတယ် Google Award ရထားတဲ့ကြော်ညာ campaign တွေကိုအသုံးပြုပြီးတော့မှသင် offer တွေကိုစစ်ဆေးပါဆောင်းချုံသွားသူတွေကိုခွဲခြားပြီးပေးလိုက်ပါအာမြင့်သူတွေကိုမွေးထုတ်လိုက်ပါသင်မှာပစ္စည်းတွေကိုလက်ဝယ်ရှိတဲ့ကသို့မဟုတ် online မှာရှိတဲ့ကအဲ့ဒီလုပ်ငန်းလည်ပတ်ဖို့အတွက် freelancers စာချုပ်ချုပ်ဆိုထားတဲ့လုပ်ငန်းဆောင်တာတခုပဲလုပ်ရတဲ့ company တွေထက်သင်အစီအစဉ်ဆွဲပေးရမယ်ဒါမှသူတို့အလုပ်ထုတ်ခံရရင်ထွက်သွားရင်သင်လုပ်ငန်းအတွက်အနောက်ရှက်မဖြစ်ပေနဲ့သူတို့နေရာမှာအစားတရားအစားထိုးနိုင်မှာဖြစ်ပါတယ်အသေးစိတ်သတင်းပို့တိုင်းနဲ့အလေးချင်ထားပြီးလိုအပ်ရင်အစားထိုးနိုင်မဲ့ဝန်တန်းတွေကိုငားပါ Outsourcers တွေအားလုံးကဒီကြောင်းရာကိုဖြည့်ရှင်မှုတယောက်နဲ့တယောက်စကားပြောပြီးသူတို့ကိုယ်တိုင်ဆုံးဖြတ်ချက်ချနိုင်ဖို့ခွင့်ပြုချက်ရေးပေးကြကြပါတယ်အဆင့်လေး Liberation ထင်မြင့်အဆင့်50ကိုအသုံးပြုခြင်းဖြင့်ခက်ခဲတဲ့လုပ်တွေကိုပြီးမြောက်အောင်လုပ်နိုင်ကြမှာပါရင်းနှီးမြှုပ်နှံမှုကိုတိုးမြင့်ပါကုမ္ပဏီကပေးတဲ့ training တွေကိုထေချာတက်ပြီးတော့သင်ကိုယ်သင်ရင်းနှီးမြှုပ်နှံမှုပြုပါဒါဆိုတော့ကုမ္ပဏီကသင်ကိုဆုံးရှုံးရတာပိုနစ်နာပါလိမ့်မယ် Offsite လုပ်တွေကိုပိုအားထုတ်ပါဒီနေမကောင်းတဲ့ကwork from home လုပ်ပြီးတော့မှအဲ့ဒီနေ့တွေကိုတကယ်လုံနိုင်စွမ်းရှိတဲ့နေ့တွေဖြစ်ပြောင်းလဲပါလုပ်ငန်းကရရှိတဲ့အကျိုးမြတ်တွေကိုတွက်ချက်ပါသင်ရလဒ်တွေအတွက်ပြင်ဆင်ပါဒါဆိုရင်တော့ work from home ပြုလုပ်ခြင်းဖြင့်အကျိုးကစားမှုတွေဘယ်လောက်ရရှိနိုင်လဲဆိုတာကိုသိရှိနိုင်မှာဖြစ်ပါတယ်အစမ်းကန့်ကာလထားပါတပတ်မှတရစတင်မှာပြီးမှ work from home ရက်တွေကိုတပတ်အတွင်းတပြေးပြေးတိုးလိုက်ပါနောက်ဆုံးမှာတော့အချိန်ပြည့် work from home လုပ်နိုင်သွားမှာပါအလုပ်ထွက်ခြင်းစာရေးဆရာကတုံးကအလုပ်ထွက်ခဲ့ပြီးအလုပ်တွေလည်းအထောက်ခံဘူးတယ်အလုပ်ထွက်ခံခြင်းကသင်ကိုအားအသင့်စေပြီးမြင့်တကားတလီမှာဖရားရဲ့အလိုတော်ပဲဖြစ်ပါတယ်တဲ့တော့လုံးမှာမာရွေးနဲ့အလုပ်လုပ်ဖို့မဖြစ်နိုင်တာမှုတစုံတောက်ကသင်အစားဆုံးဖြတ်ပေးလိုက်တာပါအလုပ်ထွက်ခြင်းသို့မဟုတ်အလုပ်ထုတ်ခံရခြင်းကကဘာကြီးရဲ့ဆုံးသက်မဟုတ်ပါဘူးဒါတခြားအလုပ်တွေကိုမရတော့ဘူးလို့မဆိုလိုပါဘူးသင်ကဘယ်တွေကိုပေးနိုင်ပါသေးတယ်ဆိုင်ရေးဆရာဆိုလိုချင်တာကတော့အလုပ်တစ်ခုကနေမထွက်ခင်မှာသင်လက်ထက်ပတ်စံရှိနေဖို့လိုတယ်အချိန်နှဲငယ်အထိသင်ကမလိုအပ်တဲ့ကုန်ကျစရိတ်တွေကိုရှော့ချဖို့လိုပါတယ်ဒါမှသင်အခုကတည်းကရှော့ချမယ်ဆိုရင်တော့သင်ဘယ်တွေကိုပေးဆောင်နိုင်မှာဖြစ်ပါတယ်သင်စီဗီဖောင်ကသာဝရပြက်စီးသွားတာမဟုတ်ပါဘူးအနှဲငယ်ပြောင်းလဲသွားတာပဲရှိတာပါတရားလူအများနဲ့ခွဲထွက်နေတာမှုအင်တာဗျူးတွေအများကြီးထပ်ဖြေနိုင်အောင်ပါ Mini Retirement ပင်စင်စားဖို့တဲ့ကောင်းတဲ့သိမ့်မထည့်ပဲနဲ့သိမ့်လို့ကိုဆုံးတဲ့တိအောင်သိချလုပ်တင်ပါလေနောက်တစ်ပတ်စံဒီအားလုံးဆုထားမယ့်အစားဘောမှာ Mini Retirement နေထားတင်ပါလေ Mini Retirement အတွက်ဘယ်လိုပြင်ဆင်မလဲသိရခြင်းနဲ့ဝင်ဝေးကပါလေ Mini Retirement အတွက်သိစေကူတွေကတည်သွားခြင်းနဲ့နေရာကိုရှာပါသင်ခရီးအတွက်ပြင်ဆင်ပါအချိန်ဘယ်လောက်ပေးခြင်းလဲစဉ်းစားပါ3လမလိုအပ်တဲ့အရာတွေထားခဲ့ပါ2လ Credit Card အတွက် Bill ထည့်ထားပါ3လတကယ်ချင်းတယောက်ကို Mail ပို့ပါနပတ်အကျိုးက ID ကအာမခံအစားရှိတဲ့လိုအပ်တဲ့ဆော့ဝဇာတ်တွေကိုပြင်ဆင်ပါတပတ်တင်သွားနေတဲ့အချိန်တွေအလုပ်အခြေစရာဆွဲသွားပါနှစ်ရက်ကားအတွက်ပြင်ဆင်ပါစီဖြည့်ထားပါလူတွေမှတ်တကြတဲ့အမားဆက်သုံးချက်စေကူးအိမ်မက်မက်ချင်းဆုံရှုံပြီးအလုပ်စတင်လုပ်ခြင်းမိုက်ခရိုစီမံခန့်ခွဲခြင်းနဲ့အီးမေးလ်ပို့ခြင်းအတွက်အချိန်သုံးချခြင်း outsourcer တို့မဟုတ်အလုပ်တူတူလုပ်နေသူများဖြည့်ရှင်းနိုင်တဲ့ပြဿနာတွေကိုဖြည့်ရှင်းခြင်း FAQs တို့မဟုတ် auto responder တွေဖြည့်ရှင်းနိုင်တဲ့ mail တွေစေမလို့ရတဲ့မေးလ်တွေကိုဖြည့်ခြင်းသင်လုံးလုံးတဲ့နေရာမှာပဲနေခြင်းအိတ်ချင်းအနားယူခြင်းသင်လုပ်ငန်းနဲ့လူမှုဘဝမှာ 20/80 နည်းလမ်းကိုလိုက်နာပြီးတော့မှပြည့်စုံတဲ့ဘဝတစ်ခုရဖို့စတင်လိုက်ပါအလုပ်ကိုရှောင်ရှားဖို့အတွက်ငယ်တဲ့ပြဿနာတွေကိုကြီးအောင်ပါရိုးရှင်းတဲ့အလုပ်တွေကိုအရေးကြီးတဲ့အလုပ်လို့လုပ်ပါထုတ်ကုန်တစ်ခုအလုပ်တစ်ခု project တစ်ခုကိုအရာအားလုံးအတွက်စီစဉ်ပြီးလုပ်ပါ social rewards တွေကိုဥပက္ခပြုပါစာပတ်သူတို့ခင်ဗျသင်တို့အလုပ်လုပ်တဲ့အခါတိရမှုရှိပြီးကျွမ်းကျင်မှုလိုပါတယ်အလုပ်တစ်ခုပေါ်အချိန်ကြာကြီးသုံးခြင်းဖြင့်အဲ့ဒီလောက်ကအရေးကြီးတဲ့အလုပ်ဖြစ်မလာပါဘူးသင်ချင်းရဲ့လက်အပ်ကုံဆုံးစီမဲ့အတားအဆီးတွေကိုရှောင်ရှားပါအလုတောင်ဝန်ကိုယ်စားလှယ်လွှဲခြင်းနဲ့အကူအယူခြင်းကအရေးကြီးပါတယ်မလိုအပ်အောင်အကူတယောက်ငှားပါသုံးဆွဲသူနဲ့ဈေးဘက်ကိုအရင်လေးလာပြီးမှထုတ်ပုံထုတ်ပါဖြားသမားငွေတွေအားလုံးကိုစုထားမယ့်အစားဘဝမှာခဏတိုင်းအနားယူဖို့အတွက်သုံးသင့်တော့သုံးပါစာရေးစရာဖော်ပြထားတဲ့အချက်တွေကိုလိုက်နာခြင်းဖြင့်သင်ရဲ့9နိုင်ကနေ9နိုင်အထိမနာတဲ့အလုပ်ချင်းရုံးချင်းတွေကိုရှော့ချနိုင်ပြီးတော့အောင်မြင်တဲ့သူတယောက်ဖြစ်လာနိုင်ပါတယ်ကျေးဇူးတင်ပါတယ်စာပတ်သူတို့ဒီဗီဒီယိုလေးကသင်တို့အတွက်အထောက်အပံ့ဖြစ်စေဆိုရင် comment လေးမှတ်သားပေးပါဦးပိုကောင်းတဲ့ဗီဒီယိုလေးနဲ့အတူပြန်လာခဲ့ပါမယ်ကျေးဇူးများတင်ပါတယ်ခင်ဗျာ